အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာကြီးပြီးမိုးနေရေးသားထားတဲ့စိတ်ကိုကြမ်းဆိုတဲ့စာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေ့ချယ်ဖတ်ပြတင်ဆက်ပေးလိုက်ပါတယ်ခင်ဗျာအသေးအဖွဲကလေးများ San Francisco မြို့၌စည်ရင်ကန်စည်ရီတယောက်လက်ဖက်ရည်တောက်ရအနီး၌စည်ရင်စာအုပ်ဖွင့်၍နေသည်ဖြင့်စင်းရင်စာအုပ်ပေါ်သို့တကြားကလေးတပွင့်ကြ၏စာအုပ်ကိုပိတ်လိုက်သောအခါတကြားကိုလာ၍စားသောရှင်းကောင်းကိုမိလေသည်ထိုနေ့မှစ၍တလားဘက်လုံးစင်းရင်ကို balance လုပ်ချိန်မရ၍တတိုက်လုံးတတိယောမန်နေဂျာရောဆိုင်ရာစင်းရင်အရာရှိတို့ရောတောင်းချရ၍နေကြ၏စင်းရင်ကစည်ရင်မှစင်းရင်ချိန်၍မရအထက်ထက်ရှင်းရသဖြင့်အုံနောက်ပြက်ကအယူတောင်သို့တွားရကမှန်ဖြစ်၍နေအကြောင်းမူကားစင်းရင်၌ပါသောငွေ900ပြောက်၍နေလေသည်နောက်ဆုံးကြမှငွေ1000တွင်၃ညတစ်လုံးမှအမိပေါက်၍ကိုးကနန်ဖြစ်၍နေသည်ကိုတွေ့မြင်ရလေသည်အမိမှာလက်ကင်ဘဝနှင့်ပုတ်ခတ်ပုတ်မိသည်ဖြင့်ပြုတ်၍သွားကားမှညံ့မိ၍အနေဆာရောက်ရှာသောရင်းကောင်း၏ခြေတစ်ချောင်းဖြစ်ကြောင်းသိရလေသည်ဤကားအသေးအဖွဲများ၌မပေါ်အကြောင်းသက်သေပေသည်မိဘကလေးသည်မြို့ကိုပြားချစေနိုင်သည်စကားတစ်ချက်လွင့်ယုံနှင့်တိုင်းပြည်ပြက်ပူ၏မတ်နူ၏ထမိန်သည်တီဘောနန်းချသည်တိုင်အောင်ခရီးရောက်၏တရှိလျင်တန်သောတန်ပုံးတစ်ပုံးကိုဘုလိုကနာနေရှိရေတွင်တစ်ခုမှစစ်သားများရှုမိသည်ဖြင့်အနှစ်20စစ်ကြီးဖြစ်ခဲ့ပူလေသည်ဂျေရုဆလင်မြို့ဘုရားရှိခိုးကြောင်းတော့တစ်ချောင်းအတွက်လူမျိုးလေးဟုပါဝင်သောခရိုင်းမီးယားစစ်ပွဲကြီးဖြစ်ခဲ့လေသည်ထို့သောမှာဂရိသာသနာဝင်တို့၏လက်၌ရှိရာလက်တင်ဘာသာကတောင်း၍မရသဖြင့်အချင်းများပြီးဂရိသာသနာဘက်မှရုရှားကဝင်၏လက်တင်ဘက်ကပြင်သစ်ဝင်၏ထို့နောက်တူရကီ၎င်းနောက်အင်္ဂလန်ဝင်ရောက်ကြလေသည်ပြင်သစ်ရှင်ဘီရင်လွတ်ဖီလေ၏သားအော်လီယန်မင်းသားသည်ဝိုင်းရက်တဖန်ကွက်ကလေးမြပို၍တောက်ပြီးမြင်းရထနှင့်အသွားမှမြင်းလန်ကယထာဘောမှခုံ၍စင်းမီမူတော်ကြောင့်ကိုကိုမဟန်၌သဖြင့်ပြည့်၍လေရာဥကောင်း၌တန်ရာရ၍တည်သဖြင့်ပြင်သစ်ပြီးနန်းဆက်ရစဲခြင်းသို့ရောက်ခဲ့လေသည်ဝိုင်းတစ်ခွက်မပူလျင်မင်းသားပြစ်လဲဖို့မရှိခြင်း၎င်းတည်သောအခါ၎င်း၏အင်သားများမှတကြွန်းသို့အဖို့ခံရ၍ပစ္စည်းများလည်းသိမ်းယူခြင်းခံရလေသည်ကြီးသောယောဂများစွာတို့မှတည်ငယ်သောအစိတ်ပိုးကလေးတစ်ခုကြောင့်ဖြစ်နိုင်လေသည်နှစ်သည်စက္ကန့်ကစ၏ရေးဆက်ကလေးများမှပင်လေဖြစ်ရ၏ကြီးသောရာဇဝတ်မှုများ၌စုံနောက်များသည့်မှန်ပလုံးနှင့်ကြီးမှမြင်ရသောအမှတ်အရာကလေးတစ်ခုမှစ၍ပြစ်မှုကျူးလွန်သူကိုတကြောဆက်တိုင်းသို့ရောက်စေကြလေသည်တို့ဖြစ်၍တင်းငယ်သောအရာကလေးများကိုမလီမဆာမပြူအပ်တင်းငယ်သောကောင်းမှုကလေးများကိုပင်ပြူအပ်လေသည်အနေငယ်များယေရှုပြုဖို့သဖြင့်နောက်အခါ၌မြောက်များစွာယေရှုအဆက်ခံရသူတွေရှိကြလေသည်အသေးအဖွဲတစ်ခုကိုဂယုမဆိုင်သဖြင့်အကြီးအကျယ်ပျက်စီးကြ၏အသေးအဖွဲများကိုမြင့်တက်သောမျက်စိမြင့်တက်သောတတိသည်ကြီးသောအကျိုးပေးနိုင်နေသည်ကျင်နာသောစကားကလေးတစ်လုံးသည်လွန်စွာသိငယ်၏သို့တော်လည်းကြီးကျယ်သောအောင်မြင်ခြင်းကိုဖြစ်စေနိုင်နေသည်လူတို့၏ပျက်စီးခြင်းသည်လည်းအထက်၌ဖော်ပြခဲ့သည်နှင့်အညီသိငယ်သောမကောက်မှုသိငယ်သောပေါ်ရွမှုသင်ငယ်သောမာနသင်ငယ်သောမူသားသင်ငယ်သောမယိုးခြင်းအသေးအဝယ်မဖြစ်လောက်သောအရာကလေးကိုဒိတ်တဆိတ်လိုချင်ခြင်းစသည်များမှာကြီးကျယ်၍ပြုတ်ပြင်းမရနိုင်အောင်ဆွဲနိုင်သောမကောင်းသောအကျဉ်ဆိုးအလေဆိုးကြီးများအဖြစ်သို့ရောက်ကြရလေသည်မကောင်းမှုအကြီးအကျယ်ကိုလူသည်စ၍မလုံရင်မလုံဝလုံလိမရှိကြမောင်းခြင်းတို့ဆိုင်ရာမှတစတစတိုးတက်လာကြရလေသည်မင်းကလေးများပါလေအိနီပါခြင်းမိမတယောက်ယောက်ျားတယောက်ယောက်ဤပြည့်ရစကားမှပျက်စီးခြင်းတို့အပြက်ပြက်မှနှာခေါင်းတွေထွက်ကြလေသည်သူဖြစ်၍အလက်ဒီအခါသမီးပြိုကလေးများအိနီခြင်းမိမကြီးများနှင့်အလဲကျတန်းတုတ်ခြင်းအလေကိုရှောင်ကျင်စေရမည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာကြီးပြီးမိုးနှင်းရေးသားထားတဲ့စိတ်တကူကြမ်းလို့အမည်ရတဲ့စာအုပ်ထဲမှာအသေးအဖွဲကလေးများလို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ
နားဆင်သူများအနေနဲ့လည်းဆရာကြီးဘီမိုနီရေးသားထားတဲ့စိတ်တကူးချမ်းငွေရစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ Literature Fee Channel လေးမှာတိုက်တွန်းလိုက်ပါရခင်ဗျာနားဆင်သူများအလုံးဘေးရန်ခတ်သိမ်းကင်းငြိမ်ကြပါစေဒေါ်တာခတ်သိမ်းကင်းငြိမ်ကြပါစေစီးရင်ခတ်သိမ်းကင်းငြိမ်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေနားဆင်သူများအလုံးဘေးရန်ကြောင့်ကြစီးရင်ခင်ပြီးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Fee Channel လေးမှာနားဆင်ပေးခဲ့ကြသူတဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ